မင်္ဂလာပါရှင်အသားငါးတွေအကုန်လုံးဈေးကြီးနေတဲ့အချိန်မှာကုန်ကျစရိတ်လည်းတက်တာပြီးတော့အာဟာရလည်းပြည့်တဲ့ကလပ်ပဲနှံစီပြန်ဟင်းလေးချက်စားကြည့်ပါရှင်ဒါလေးကတော့ကလပ်ပဲကိုတညရေးစိမ်ပြီးတော့နူးနေအောင်လို့ပြုတ်ထားတာလေးပါကလပ်ပဲကိုအရင်နူးဣနေတဲ့အနေထားထိမပြုတ်ထားပါဘူးကြက်သွန်နီဥကြီးတအုပ်ကိုပပလှီးထားပါတယ်ကြက်သွန်ဖြူလေးမွားကိုလည်းအခုလိုမျိုးခက်ရှည်ရှည်ထူထူလေးတွေလှီးပေးတာပါတယ်ရှင်ဟင်းစချက်ဖို့အတွက်အိုးထဲကိုစီထည့်ပါတယ်စီလေးနည်းနည်းလေးပူလာပြီဆိုတာနဲ့ကရဝေးရွက်လေးတွေထည့်ပါတယ်ဒီကရဝေးရွက်ကတော့မရှိရင်လည်းမထည့်လို့ရပါတယ်ကရဝေးရွက်လေးနဲ့ချက်မယ်ဆိုရင်တော့အနံ့လေးပုံမွေးပါတယ်ရှင်ပြီးပြီဆိုတာနဲ့ကြက်သွန်အနီနဲ့ကြက်သွန်အဖြူလှီးထားတာတွေကိုတခါတည်းရောထည့်လိုက်ပါတယ်ရှင်ကြက်သွန်ဖြူကထူထူကြီးကြီးလေးတွေလှီးထားတာမို့လို့ကြက်သွန်နီနဲ့တခါတည်းရောပြီးထည့်တာပါတကယ်လို့ကြက်သွန်ဖြူကိုပပလေးတွေလှီးထားတယ်ဆိုရင်တော့ကြက်သွန်နီလေးနည်းနည်းလေးနွမ်းသွားတဲ့အနေထားရောက်မှကြက်သွန်ဖြူကိုထည့်ပေးပါရှင်ကြက်သွန်လေးတွေအနံလေးမှုေးလာပြီဆိုတာနဲ့ဆနွှဲမုတ်လေးထည့်လိုက်ပါတယ်ခဏလောက်မွေးလိုက်ပြီးတော့ကြက်သွန်လေးတွေအယောင်လေးနည်းနည်းလေးတက်လာပြီဆိုတာနဲ့ငရုတ်သီးအယောင်တင်မှုတ်ကိုထည့်ပါတယ်ငရုတ်သီးမှုတ်ရဲ့အစိမ့်နဲ့လေးပျောက်သွားအောင်လို့ခဏလောက်ထပ်မွေးပေးပါတယ်ကြက်သွန်လေးတွေကနည်းနည်းလေးကျွတ်ပြီးတော့ရွှေဝါရောင်လေးတန်းလာပြီဆိုရင်တော့နူးအောင်ပြုတ်ထားတဲ့ကလပ်ပဲတွေထည့်လိုက်လို့ရပါပြီရှင်ပြီးတာနဲ့အရသာအတွက်ဓာရှိငါးအမှုန့်လေးအနည်းငယ်ထည့်ပါတယ်တက်တက်လို့သမားတွေအတွက်ဆိုရင်တော့ငါးအမှုန့်မထည့်ဘဲနဲ့တကြားလေးပဲထည့်လို့ရပါတယ်စားအနည်းငယ်ထည့်ပါတယ်ရှင်တကြားနဲ့ငယ်လေးထည့်ပါတယ်ပဲဟင်းလေးပဲဖြစ်ဖြစ်အခုလိုမျိုးပဲနှက်တာပဲဖြစ်ဖြစ်တကြားလေးနည်းနည်းလေးထည့်မယ်ဆိုရင်စားလို့ပိုကောင်းပါတယ်ရှင်အရသာလေးတွေကလပ်ပဲတွေကိုစိတ်ဝင်သွားအောင်လို့ရေမထည့်သေးပဲနဲ့ခဏလောက်မှွေပေးလိုက်ပါတယ်ပြီးပြီဆိုရင်တော့ရေထည့်ပေးလိုက်ပါတယ်အနံလေးပိုမွေးသွားအောင်လို့မဆလာလေးပါတစ်ခါတည်းထည့်လိုက်ပါတယ်ပြီးသွားပြီဆိုတာနဲ့အဖုံးလေးအုပ်ပြီးတော့ကလပ်ပဲလေးတွေဣသွားအောင်လို့မီအေးလေးနဲ့မိနစ်20လောက်တည်ထားပေးလိုက်ပါတယ်ရှင်ကလပ်ပဲကနူးပြီးသားကိုဘာဖြစ်လို့ထပ်ပြီးတည်ရတာလဲဆိုရင်တော့ဒီကလပ်ပဲတွေကအစိမ့်တက်လေးတွေထွက်လာအောင်လို့ပါနောက်ပြီးတော့ဒီကလပ်ပဲတွေကိုလည်းကြက်သွန်စီသက်အနံ့တွေရောမဆလာအနံ့တွေရောကိုထည့်ထားတဲ့အရာတာတွေပါစိမ့်ပြီးတော့ဝင်သွားအောင်လို့မိနစ်20လောက်ထပ်တည်ပေးတာဖြစ်ပါတယ်အဲ့လိုလေးနည်းနည်းလေးကြလေးတည်ပေးမှဒီကလပ်ပဲလေးတွေနဲ့ခုနစီသက်ထားတဲ့အနှစ်ကလေးတွေကတသားလေးဖြစ်သွားပြီးတော့ကလပ်ပဲစီလေးတွေတစီချင်းကအရာတာရှိနေမှာဖြစ်ပါတယ်အဲ့လိုကြလေးမတည်ပဲနဲ့ဒီတိုင်းမြန်လေးချက်လိုက်မယ်ဆိုရင်တော့ကလပ်ပဲကတက်ဟင်းအနှစ်တွေကတက်ကြီးဖြစ်ပြီးတော့ကလပ်ပဲပြုတ်ကိုစားနေရတယ်လို့ဖြစ်နေပါလိမ့်မယ်ရှင်ဒီအရသာလေးရောဟင်းအရေအနေထားလေးပါကိုယ်စိတ်ကြိုက်ဖြစ်ပြီးဆိုရင်တော့နောက်ဆုံးမှာမဆလာလေးနည်းနည်းထပ်အုပ်ပေးလိုက်ပါတယ်ရှင်မဆလာလေးအုပ်ပြီးတော့ခဏလောက်ထားပြီးပြီဆိုရင်တော့မီးလေးပိတ်လိုက်လို့ရပါပြီရှင်ကျမတော့ကလပ်ပဲဟင်းအရေမဟုတ်ပဲနဲ့ကလပ်ပဲကိုမှစီပြန်ဟင်းလိုမျိုးစားမှာမို့လို့ရေကိုဒီလောက်အနေထားနဲ့ပဲတော်လိုက်တာပါမဆလာနံလေးတွေသေးပြီးတော့မှုေးနေအောင်လို့အဖုံးလေးပြန်အုပ်ထားပေးလိုက်ပါတယ်အခုဆိုရင်တော့မဆလာနံမွေးလေးနဲ့အရန်စားလို့ကောင်းတဲ့ကလပ်ပဲနှံစီပြန်ချက်လေးရသွားပါပြီရှင်စီပြန်ဟင်းလေးလိုမျိုးချက်ထားတာဆိုတော့ဒီတစ်ခွက်ထဲနဲ့တင်ထမင်းစားလို့မိန်ပါတယ်ရှင်ကလပ်ပဲလေးတွေကအလုံးအဆန်မပြတ်ပဲနဲ့စားလိုက်လို့ရှိရင်လည်းနူးဣပြီးတော့စိတ်နေတာပါပဲရှင်ဒီကလပ်ပဲလေးတွေတစ်စီချင်းမှလည်းအရသာလေးတွေကစိတ်ပြီးတော့ဝင်နေပါတယ်ကုန်ကျစရိတ်လည်းတက်တာပြီးတော့အာဟာရလည်းပြည့်တယ်ကလပ်ပဲနှံစီပြန်ဟင်းလေးချက်စားကြည့်ပါရှင်ကျမရဲ့ channel လေးကနေဟင်း channel လေးတွေဇက်တိုက်တင်ပေးနေတာဖြစ်လို့ဖြူ home cooking channel လေးကိုလည်း subscribe လေးလုပ်ထားခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ကြည့်ရှုအားပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်